မြင်ညာချေပရိသတ်များခင်ဗျာပရိသတ်များအတွက်စိတ်ဝင်စားဖို့ကောင်းတဲ့ပွဲခန္ဓာတွေတင်ဆက်ပေးပြီးသွားပြီဆိုတော့နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ခန္ဓာလေးရောက်ရှိလာပါပြီ။ဒါကတော့ Shooting Making ခန္ဓာပဲဖြစ်ပါတယ်ခင်ဗျာ။ဒီတစ်ခါမှာဆိုလို့ရှိရင်ပရိသတ်များအတွက်Video Making လေးကိုတင်ဆက်ပေးကြပါတယ်။ဒီဟာတော့ Director မအောင်ရိုက်ကူးပုံဖော်ထားတဲ့ Pan နှစ်ပွင့်နဲ့ကျွန်တော်ရာဇဝင်ဆိုတဲ့ဇာတ်ကားကိုရိုက်ကူးနေတာပဲဖြစ်ပါတယ်။ပေါင်းကြတဲ့အဓိကသရုပ်ဆောင်တွေအနေနဲ့သရုပ်ဆောင်အောင်မင်းခန့်ဝိညာဉ်မောင်လိုက်နန်းစုဦးနဲ့အတူနောက်ပြီးသရုပ်ဆောင်များစွာနေပြီးပေါင်းဝင်သရုပ်ဆောင်ထားတယ်လို့သိရပါတယ်ခင်ဗျာ။ဒီတော့ဒီ Pan နှစ်ပွင့်နဲ့ဘသူရဲ့ရာဇဝင်ကစိတ်ဝင်စားဖို့ကောင်းနေမလဲ။ပရိသတ်များအတွက်တင်ဆက်ပေးကြပါတယ်ရိုက်ကွင်းပေါ်ရောက်ကြည့်ရှုပေးကြပါအောင်ခင်ဗျာ။အနုပညာမိုးကောင်းရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်တို့အနုပညာမိုးကောင်းရဲ့အဖွဲ့သားတွေအရဆိုရင် Pan နှစ်ပွင့်နဲ့ကျွန်တော်ရာဇဝင်ဆိုတဲ့မြန်မာဗီဒီယိုဇာတ်ကားရဲ့ရိုက်ကွင်းပေါ်ကိုရောက်ရှိနေတာပဲဖြစ်ပါတယ်။ဒီဇာတ်ကားကိုတော့ဇလန်းဆန်ညွန့်နဲ့ပုံဖော်နေတဲ့ဒါရိုက်တာကတော့ဒါရိုက်တာဖန်ကြီးဖြစ်ပြီးတော့တရုတ်ဆောင်များအနေနဲ့အောင်မင်းခန်းနန်းစုဦးဝင်းချုံပုံလိုင်းတို့ကပါဝင်ပြီးတော့တရုတ်ဆောင်ထားကြပါတယ်ဒီဇာတ်ကားဆိုလို့ရှိရင်အချစ် fancy ဇာတ်ကားတကားဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာကျွန်တော်တို့ခုရောက်ရှိနေတဲ့သူဝနာဒုက္ခိတာလမ်းမှာရှိတဲ့ shooting aim မှာဆိုရင်ဒီဇာတ်ကားရဲ့ဘယ်ဇာတ်ဝင်ခန်းတွေကိုရှိုက်ကုနေလဲပြီးတော့ဒီဇာတ်ကားအကြောင်းနဲ့ပတ်သက်ပြီးတော့ပါဆက်လက်ပြီးတော့တင်ဆက်ပေးသွားတော့မှာဖြစ်လို့ကြိုးစားကြည့်ပါအောင်ခင်ဗျာဇလန်းလေးရဒီလိုပါဟိုအဲမိုးနိုင်ဆိုတဲ့တရုတ်ဆောင်နေရာကအောင်မင်းခန့်ပေါ့အသူကတော့ချင်းနဲ့ပတ်သက်လို့ဒီချင်းတစ်ခါရည်စားတစ်ခါထားခဲ့ဘူးတယ်ဒါပေမဲ့လို့အရင်ပြည့်စုံနေလို့တယောက်ကိုအဲ့လိုပေါ့အစိမ့်ဖြတ်ဖြတ်သွားတာခံရတာခံရတဲ့ခါကျသူကဒီမိမတွေကသိပ်ပြီးတော့သူတို့ကသင်ပြေဘူးဆိုပြီးတော့သူကမနှမိုးလေးနားသူကပန်းနေနေပဲသူ့ဘဝမှာနေတာနေတော့အဲ့လိုနေတဲ့အချိန်ကျတော့သူကကျမ်းမာရသိမ့်မကောင်းဘူးသူကငငယ်လေးတည်းကနှလုံးနဲ့ပတ်သက်လို့ရောဂါရှိခဲ့ဘူးတယ်အဲ့တော့သူ့အမေကသူ့ကိုစေးတိုင်နေရတဲ့ခါကျတော့သူတငယ်ချင်းရနေပြီးတော့သူ့အတွက်စေးပေးမိသူရှာဖို့လိုတယ်ဆိုပြီးတော့မှဒီကောင်မလေးတွေရောက်လာဖို့ပေါ့လေဖန်ပြီးတဲ့လူပေါ့ဒီမိန်ကလေးနှစ်ယောက်ကလည်းပန်းလေးနှစ်ပွင့်ဆိုတာတော့ဒီသစ်ခွနဲ့နှင်းစီနဲ့ပေါ့နော်နှင်းစီနေရာကတော့ဝင်းရမုံနဲ့ပေါ့သစ်ခွကတော့နန်းစုအဲ့နှစ်ယောက်ကလည်းပန်းပွင့်လို့ပဲအရန်လှကြပြီးတော့အရန်ကိုသူကအပြိုင်ဆိုင်အရန်ကြမ်းတာသူတို့ကကျောင်းမတွေကပြိုင်အကုန်လုံးအချင်းနဲ့ပတ်သက်လို့ပြိုင်နောက်ဆုံးမှကျတော့အကြောင်းဆုံးဒီဘဲကိုဝိုင်းလူရတာပေါ့နော်နောက်ဆုံးသူတို့ကပြန်လို့နိုင်ရင်နိုင်မနိုင်ရင်တော့ညစ်ပတ်ကြတာအဲ့လိုနဲ့သွားတော့ရည်စရာကားပါဟုတ်ပြောပြကြံနေရတဲ့သူ့ဘောမှာငါရက်စက်တို့လုံးပြီလို့ရက်စက်လိုက်တို့ခံစားလို့နိုင်ရမလို့ပြောပြနေတယ်ပြောပြကြံနေတဲ့သူ့ဘောငါရက်စက်ရက်စက်တို့ခံစားလို့ငါရက်စက်တို့ခံစားကျွန်တော်ဒီကားမှာကျွန်တော်ကမိုးနိုင်ပါနော်မိုးနိုင်ဟောဒီကုမ္ပဏီပိုင်ရှင်လူငယ်ဟောပေါ့လူငယ်စီးပွားရေးသမားတယောက်ပေါ့နော်ပြီးတော့ကျွန်တော်ကကောင်မလေးနှစ်ယောက်ကျွန်တော်တပြိုင်တည်းရေးစားစကားပြောတာသူတို့နှစ်ယောက်ကလည်းလက်ခံတယ်သိတယ်အဲ့လိုမျိုးလူငယ် fancy ဟာတကားလေးပဲပေါ့နော်ဟုတ်အဲဒီနေ့မှကျွန်တော်တို့ indoor ပဲပေါ့နော်အဲပေါ့ပါအခန်းလေးတွေပဲခြေကုပ်ပြသွားမှာပါဒီကောင်ကနှင်းစီနဲ့တက်ခွဆွဲကောင်မလေးနှစ်ယောက်ပေါ့နော်ညီမနှင်းစီနန်းစုကတက်ခွဆိုဒီကားမှာဒီအောင်မင်းခန့်ကိုနှစ်ယောက်တကယ်ချင်းနှစ်ယောက်ကငငယ်လေးအရင်ထဲကပြိုင်နေဟိုကြောင်းမဆိုလဲစာဆိုလဲသူထံကပို့တော်ရမှဟိုစာဆိုလဲသူထံကပို့ကောင်းအောင်မှအဲ့လိုမျိုးအခုရည်စားကြတော့လဲတယောက်ထဲသားကြိုက်တော့ဟိုကိုစီရမလားသူစီရမလားဆွဲပုံစံလေးပါအသက်ကလေးပေါ့အဲ့ဒီမှာဟာတာပုံစံလေးတော့ပြီးတော့ရိုက်ထားပါညီမအကောင်ဆုံးစူးစမ်းထားပါရှင်ဟုတ်အဲ့တန်လားစင်ကောင်းတကယ်တမ်းစင်ကောင်းဖြစ်တာဟောရီယာငါရဲ့ကူကူကိုမလေးမအခုအရင်စင်ကောင်းဖြစ်လို့ပါတဲ့ဘယ်လိုမှမနေနိုင်တော့ပါဘူးဆိုတော့ခင်ဗျားစင်လာချော့နေလေ